မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်စာအုပ်ကတော့စာရေးဆရာဝင်းတင်ထွန်းရေးသားတဲ့6တိုက်မှာလောက်ကြိုက်တာခံမှုသလားနဲ့အခြားထောင်ဝိတ္ထုတို့များဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးသွားကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာစစ်ကြောရေးအခန်းတစစ်ကြောရေးတဲ့ဒီစကားလုံးကိုမှတ်မှတ်ထင်ထင်ပထမဦးဆုံးသတိထားပြီးတွေ့ခဲ့ဘူးတာကဆိုင်းဘုတ်ကြီးကြီးတစ်ခုပေါ်မှာအပြည့်စုံကတော့စစ်ကြောရေးနဲ့တက်ခွေရေးစခန်းနဲ့ဖြတ်သိမ်းပြလိုက်တဲ့ယခင်နာမည်ကျော်ရန်ကုန်ထောင်ကြီးဆိုတာရဲ့အနီးနေရာမှာဒီဆိုင်ဘုတ်ကြီးနဲ့ဝင်းကျဲကျဲကြီးတို့ခုရှိနေပြီးဘတ်စကားနဲ့ရန်ကုန်မြို့ထဲကိုလာတိုင်းဒီဆိုင်ဘုတ်ကြီးဘေးကနေဖြတ်တန်းသွားလာရရင်မြင်းမြင်နေရတတ်တယ်စစ်တပ်နဲ့ပတ်သက်တဲ့စခန်းတစ်ခုပဲထင်ရဲ့ဆိုတဲ့ရဲ့တပြက်တွေးနဲ့စိတ်ထဲမှာထူးထူးခြားခြားဘာမှမခံစားခဲ့ဘူးမီခံစားစရာလည်းဘာမှမရှိမျက်စိရှိတဲ့ထဲမှာမူမျက်စိနဲ့မြင်လိုက်ရပြီးမျက်စိထဲမှာပဲပျောက်သွားခဲ့တယ်။ကိုနဲ့ဘာမှမသက်ဆိုင်စစ်ကြောရေးဆိုတဲ့ဒီစကားလုံးကိုပဲဒုတိယအကြိမ်မှတ်မှတ်ထင်ထင်တွေ့ကြုံရတာကြတော့ထောင်လိုင်းရေးချောက်ဆိုတဲ့အကုသိုလ်ရံဝန်းတစ်ခုအတွင်မှာဟီးသွားဟန်လဲဖြတ်တန်းသွားလာရင်တွေ့ကြုံရတာမဟုတ်တော့ဆိုင်းဘုတ်ရေးထိုးထားလို့ဆိုင်းဘုတ်ပေါ်မှာဖက်လိုက်ရတာမျိုးလဲမဟုတ်တော့ဆိုင်ဘုတ်ဆိုတာလည်းမရှိစားနဲ့ရေးထိုးတာလည်းမဟုတ်ညာကြီးမင်းကြီးလာရောက်ဖမ်းဆီးကြပြီးကားနဲ့ကြီးပေါ်တင်အကုသိုလ်နှစ်ယောက်ကဘယ်ညာညက်ထိုင်ချုပ်ပြီးဒီစစ်ထောက်လိုင်းရေးဝင်းကြီးတဲ့ကိုမောင်းနေခေါ်သွင်းခံလိုက်ရချိန်ထိဘာကြောင့်လဲဘာကိစ္စလဲဆိုတာရေးရရာမသိအဝတ်စည်းနှောင်ပိတ်ထားခြင်းခံလိုက်ရတဲ့မျက်စိအစုံကိုအတားဆီးအပိတ်ပင်မရှိကြည့်မြင်ခွင့်ရလာတဲ့အချိန်မှာတော့လူဟာမိတွေထိန်လင်းနေတဲ့အခန်းတစ်ခန်းနဲ့ကိုရောက်ရှိနေတာတွေ့လိုက်ရပါတော့တယ်ကျွန်တော်ရှေ့တဲတဲ့မှာသပွဲကြီးတစ်လုံးသပွဲရှေ့မှာအသာမဲမဲကောက်ချိတ်ချိတ်မျက်နှာနဲ့လူတယောက်သူကသပွဲနောက်ကလထိုင်မှာရှုတင်းနေတဲ့ထိုင်းနေရင်ကျွန်တော်မျက်နှာကိုလှန့်ကြည့်နေတယ်ကျွန်တော်ရဲ့ဘေးဘယ်ညာတွေမှာလဲသူတို့အကုသိုလ်အနွယ်ဝင်တွေက4-5-6ယောက်သူတို့မျက်စိတွေအားလုံးဟာကျွန်တော်မျက်နှာစီကိုပဲထောင်းသီးသီးကနေဥတီထားကြတယ်မင်းကဘာကြောင့်ဖမ်းလာရလဲဆိုတာသိသလားအသားမဲမဲကောက်ချိတ်ချိတ်ကကလထိုင်ပေါ်မှာမန်ပါပါထိုင်းနေရင်ကနေအောင်မွေးရစစ်သူကြီးလေတာနဲ့လှမ်းမိတယ်မသိဘူးအော်အေးနောက်တော့သိမှာပေါ့ကွာအေးကိုသိလားမသိအောင်သားလွင်ဆိုတာဘူးမသိဘူးအသားမဲမဲကောက်ချိတ်ချိတ်ရဲ့မျက်နှာဟာကြီးကန်းတစ်ကောင်ရဲ့မျက်နှာမျိုးကနေဝံပလွေမဲတစ်ကောင်ရဲ့မျက်နှာရေခွေးနဲ့တစ်ကောင်ရဲ့မျက်နှာအဖြစ်ဖြတ်ခနဲဖြတ်ခနဲပြောင်းသွားပြီးသူ့ရဲ့အကုသိုလ်အနွယ်ဝင်တွေကိုခေါင်းဆက်ပြလိုက်တယ်အကုသိုလ်ဘကွက်သားတွေကကျွန်တော်ကိုအခြားအခန်းတစ်ခန်းစီခေါ်သွားကြတယ်အကုသိုလ်တစ်ကောင်ကကျွန်တော်ကိုဓာတ်ပုံတစ်ဖြတ်ဖြတ်ရိုက်ပြီးတော့မှတ်တမ်းတင်တယ်တဲ့တဲ့ဘေးဆောင်မော့မော့ငိုင်းငိုင်းပုံသဏ္ဍာန်မျိုးမျိုးနဲ့ရိုက်ယူယုံမကမျက်မှန်တရားချင်းမရှိသေးတဲ့ကျွန်တော်ကိုမျက်မှန်တစ်ခုပါတက်ဆင်ပေးပြီးစေတနာဘလဘွားနဲ့မှတ်တမ်းတင်ပါတယ်နောက်အကုသူတကောင်ကတော့မိဘဖိုးဘွားဦးလေးဦးကြီးကနေညီကောင်မောင်နှမရှိရှိသမျှအမျိုးဆွေအားလုံးရဲ့အကြောင်းမင်းများရေးချွတ်သရင်တင်တယ်လို့ဝိကာသရွှေပန်းကောင်းတော့အွယ်ကနေခဏိအထိနေခဲ့ဘူးတဲ့ကြောင်းတက်ခဲ့ဘူးတဲ့အတန်းလုတ်ခဲ့ဘူးတဲ့အလုတ်ကင်အလုံးအကြောင်းကိုရဲသမိုင်းမှတ်တမ်းကြီးကိုချင်းချောက်ဟင်းဟောက်တန်အဖြစ်နဲ့နိုင်နိုင်ချွတ်ချွတ်ပြုစုမော်ကွန်းတင်ပါတယ်မှတ်တမ်းတင်ပြုစုရင်၁၀မိနစ်တကြိမ်လောက်ချင်းချောက်ပြောဆိုစီမန်းမန်းလေးရှိတာကလိန်တော့မပြောနဲ့နော်လိန်ပြောလို့ကတော့နာပြီသားမှတို့ကပြန်စစ်ကြည့်အောင်ပါနောက်တော့
ဝင်းရဲ့အဝင်းဝအနီးမှာလဲတိုက်ခန်းတွဲတရွဲရှိပါတယ်
ဘယ်နှခန်းရှိတယ်လဲဆိုတာတော့မပြောတာအမြဲတမ်းစောင့်အုပ်ပြီးတော့အထုတ်ခံရတာဆိုတော့ပြပီတတာအေးအေးဆေးဆေးကြည်မြင်ခွင့်ရတာမဟုတ်သုံးခန်းတွင်းနဲ့မျက်နှာချင်းဆိုင်တော်တော်လှမ်းလှမ်းမှာတော့တိုက်တက်လို့လဲခေါ်မဆလာတိုက်လို့လဲခေါ်တဲ့ဆေးခန်းတွဲတိုက်တန်းရှည်ရှိပါလေအဲ့ဒီတိုက်တက်နဲ့ဒလွယ်ကုတ်အရမှာတော့လုံချင်းအိမ်လေးတွေရှိပါလေအကောင်ကြီးကြီးတွေထားတဲ့နေရာပေါ့စကြောရေးဝင်းအဝင်ကနေသုံးခန်းတွဲစီအလာမှာတော့ရမှာဖျားစီတီလေးတစ်ခုရှိပါတယ်ဘုန်းကြီးနဲ့ဘီးလို့ပြောရမယ်ကင်းမေးတိုင်းငရဲစခတ်နဲ့ဘလို့မှမလိုက်ရောမအပ်ဆက်တဲ့ပစ္စည်းပေါ့ဆောင်းအုပ်ထားခြင်းခံရတဲ့ကြားကနေလက်ရင်လက်တလို့ခိုးကြည့်ရင်မြင်ရတဲ့မြင်ကွင်းအမှတ်သားတွေဆိုတော့တိတိကျကျရှင်းရှင်းလင်းလင်းတော့မဟုတ်ဘူးစကြောရေးအထုတ်ခံရတိုင်းအများဆုံးကျွန်တော်ရောက်ရတာကတော့သုံးခန်းတွဲထဲမှာအခန်းထဲထိပို့ပြီးမှဘောင်းဟာဆောင်ကိုခွာယူအကားပေါက်ကိုစောင့်ပိတ်ပြီးတော့တယောက်ထဲရန်နေခဲ့ရတယ်အခန်းထဲမှာသပွဲတစ်လုံးကလထိုင်နှလုံးရှိတတ်တယ်ကလထိုင်နှလုံးရှိရင်သပွဲဟိုဘက်ဒီဘက်ညနေချင်းဆိုင်ထားတတ်တယ်ကလထိုင်တစ်လုံးနဲ့ရှိတာလဲကြုံမှုတယ်တယောက်ထဲထိုင်နေရတော့မှအကုသူတို့မိစ္ဆာတို့ကတကားကိုကြွိကနဲ့တွန်းပြီးဝင်ညင်တဲ့အချိန်ဝင်လာလေးရှိတယ်ပြီးတော့မိခွန်းနေထုတ်တော့တာပါပဲမတည်ဘူးလို့ဖြေရင်အမေနဲ့နှမကင်တုတ်တယ်လက်ကိုလက်ထိတ်နဲ့ကလထိုင်တွဲချီပေးထားရင်းနဲ့ကလထိုင်ရောလူပါယွန်းပြန်တော့အောင်စစ်ဖက်နှက်နဲ့ကန်ချတာလဲသုံးလေးချိန်ကြုံရပါတယ်နေအမြန်စီးခိုင်းတာဆိုင်ငယ်စီးခိုင်းတာထိုင်ထအလုပ်ခိုင်းတာမျိုးတွေကတော့သူတို့အတွက်အကင်းလောက်ပါပဲမလုံနိုင်ဘူးလို့ပြောတဲ့အခါသုံးလေးယောက်ဝိုင်းပြီးတော့ပားရိုက်တာလက်သီးတာကျွေးတာတွေလည်းခံရပါတယ်တစ်ခါတည်းရန်ကြတော့တမျိုးညာဦးလောက်ကလေးကတိုက်ခန်းထဲကနေဆွဲထုတ်ပြီးစစ်ကြောရေးစခန်းထဲကိုပို့ထားပါတယ်ဘာများမေးဥမှာပါလေပထမထွက်ချက်နဲ့ဒုတိယထွက်ချက်မကွဲလဲရအောင်အာယုံတွေကိုအစွမ်းကုန်စုစည်းပြီးစဉ်းစားနေရရင်ကြည့်ကနေတကားတန်စီနားဆွင့်နေရတော့တကောင်တမိမှမပေါ်လာ။ဘောင်းမော်တဲတဲ့ထွန်းထားတဲ့မိရောက်အောင်မှာနိုင်မီတန်းဝင်လာပြီးဇဝဲပေါ်မှာမျက်နှာအပ်အိတ်မိသွားတဲ့ချိန်ကျမှမင်းကိုဘသူကအိတ်ခိုင်းလို့လဲငါယုံမာသားရဲ့။အဲ့ဒီလိုဆိုပြီးဂုတ်ဘိုးပေါ်လက်ဝဲဆောင်ကျလာတာမျိုးလဲရှိရဲ့။ဘောင်းကိုတစ်သားပေတာနဲ့ဖြောင်းကနေကျူအောင်အရိုက်ခံလိုက်ရတာမျိုးလဲရှိရဲ့။တညာလုံးမအိပ်ရအောင်ထားပြီးတလုံးတစ်ပါးရမှမပေးပဲတက်တက်ညှင့်ထားတာမျိုးတွေလည်းမရေမတွက်နိုင်တော့တော်တော်ဆူဆူဝါးဝါးခံလိုက်ရတာကတော့နိုင်ရပတလာအတီးခံလိုက်ရတာပါပဲအဲ့ဒီနေ့ကအုန်ဒီကဲသုံးလုံးအလျားလိုက်ခုထားတဲ့အပေါ်မှာလူကိုမတက်ရခိုင်းထားတယ်ဗရင်မောင်နာမှာမကွက်သားနှစ်ကောင်ဟာလက်တစ်ဖက်စီကိုလက်ထိတ်တကွင်းစီခတ်လိုက်တယ်ညာနဲ့လက်ထိတ်တကွင်းစီကိုမလုပ်တယ်ထင်တယ်လေကလထိုင်ကိုတယောက်တလုံးစီမလာပြီးတော့ကလထိုင်မော်တက်ဗရင်မောက်ရဲ့အပေါ်ဆုံးတန်တိုင်ကတန်တကာကွက်ငုံနဲ့ကျန်လက်ထိတ်တကွင်းစီကိုခြိလိုက်ခတ်လိုက်တော့လူဟာလက်နှစ်ဖက်မြောက်အနေထားနဲ့ထုတ်ဆွဲထားသလိုပုံဖြစ်နေတယ်ပြီးတော့ခြေထောက်အောက်ကအုန်ဒီကဲတွေကိုဖယ်ထုတ်လိုက်တဲ့အခါခန္ဓာကိုယ်တစ်ခုလုံးကိုတူလူဆွဲထားသလိုဖြစ်သွားတယ်ခြေပြားထောက်ကြည့်တော့ရမြင်တဲ့ခြေတော့ဟာမိတယ်ဆိုုံလေးလက်မောင်းအိုးနှစ်ခုလုံးဟာတဖြည်းဖြည်းမြည်ပြီးကြိုက်ခဲလာသလိုလက်ကောက်ဝင်နှစ်ဖက်လုံးဟာလည်းကြားလေးမခံမရနိုင်အောင်နားလေးဖြစ်လာတယ်ထောက်ထားရတဲ့ခြေပြားဟာလည်းကြားလေးခံရခက်လေပေါ7မိနစ်လောက်အတွင်းမှာတကိုယ်လုံးချွေးသီးချွေးပေါက်တွေဆူရွှဲယိုစီးကျလာတယ်နားချင်းကြိုက်ခဲမှုနဲ့စက်ပူစက်လောင်ဖြစ်မှုဟာစက်ကတ်မလတ်တဆက်တဆက်ထဲပေါင်းစီလွှမ်းခြုံထားတယ်။ကြားလေအခါရခက်လေကြားလေနာကျင်စူးနေလေဝေဒနာကမထန်းကိုမရှုကျင်ပဲနဲ့ရှုနေရတယ်။မရှုကျင်ပဲနဲ့ရှုနေရခံစားနေရတဲ့ဝေဒနာဟာဘာဝနာတော့ဘလို့မှမဖြစ်။နာကြည့်မှုနဲ့မုန်းတီးမှုတွေသာတိုးတိုးပြီးတော့ဖြစ်လာတယ်။တော်တော်ရက်ဆက်ရုပ်မာတဲ့ခွေးတလိษံတွေပါလား။ဒီအာနာပကွက်သားလူတလိษံတွေဟာလူကမွေးတဲ့ကောင်တွေမှဟုတ်ပါရဲ့လား
Belum miba muka mula api, belum tenelu nama, cipian laja lale. Jile, jangan ada dulu ha, takkan malay, siwa ye ya, lumu ye ya, pada pura le mahu. Tiap mian ada tiap tau, minggu puja ramu pe, takego, ye ye sesenye, ye se ye laja la. Dulu nama amahu, pada mendaya, pujian dua tu dia ku pami lalu, tapi nabi lassa che tunat ni dulu miu. Salire, bukan elire ku pasi yami pi. Sen lala cilire culai, lagilire pialai. Atau mangu selain piokwa, ni selai lupi. Ani lulu aragu be, piokshen zboja ni de. Se yang biza yang, aje yang kelidu tiaw ye. Bapoi maya cama pi mu, yang amu, tuisa ni mu miori ne. Imatangu outan jalon, tulon laya. Lawyan naya, se ye tangtua ye. Besa ye laida, dulu ye ye sese lakukan pemu ye la ang, baru ni ka, baru ni ka, kaisi pani si so gejala le, anak sura yagala, tawon sura yagala, laga cingui ya bayungui sura digala, dalamu laga datang pime, kuna titi mati titi, ye ye sese, yaine nyiman nese de laku luga me, dah tawon melu suye. Dilo alam juga, jangan rok malam nai. Lusa sih tu dah le, baru cuma lusa, lusa nai jalan macam macam. Di bawah dari ka, dilo alam juga, tetek cua cua lusa ini jalan, jangan rok dorok aon ni mili. Dah ha anak isa ku, anak tu, anak sura iaga lusa ini dah lilo biarin le, adi bawah dari ha, anak ye cedel le de sesi de. Pama mempunyai balau de, awci ga terawang eliru sema. Di jalan ga, dulu ku dilu alamur alam kain thadu garo, awso tu sura anasianu ba. Anaya tebai sema, pensi dengan bi, datang wen ya thadu ni dia, amai suraru, tawen suraru ne ba. Takade ama, time itu alulu, lumiu itu alulu, ya jua nyinyan tayi itu alulu. Lay long pilong, wara pianchi, main dai long lay down, a po song bido, baba lay ome. Dilu long yara go down, gong to gong. Yamamaho, gong yong yong mu jilo tenyele, tenny ma boli. Yesem mu, yong yang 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 murine, a bo diani, a kulo lochinolo, loquen yani rago. Jinam willion ira mule, pitchin, pianny nine. Twitter than you, that boy pia boy go chibi. Ayah cina ni dah cari, tuh sah yudo tu mula le, di loga ini mah, si ni dah cari mahula. Jangan aku dalam cek suai tapi le nak, aku tu dong nak kong, main la le. Tapi ka, pokong ya terus jadi aku, kain la pido, dulu tengah meja mianya sejauh jauh ni. Ada ni ka, belu dah, tapi ada ni. Hei ka, kau malu karo, long dong siapa yang pido mana? Minga, berong ama amanda itu ada kamu pun. Ming kait thare kelasi wni gu biasa. Ming si yang thare kau ni gu biasa. Jenaga masih bulu biasa. Naga ni song kanya de. Tiaga kau ngu terus terkune yai de. Kani de kau nga jenaga naga tu kelar de. Cui cui ni nebi. Kana gu ne kani de. Ehi bawa lida chatare. Naya uribo. Ladine kasasa asong asalai thure. Naya ubogu ladine pada lakau dulu kau baru de. Nalai dagaro ayure maka nalong debu ti sune tua baru. Karena gugi tungane pi tua ya dulu. Pada kali engane adan terlai ami baru. Lamiau thaya de bungsa nita tanah mama. Nampi nafas selonga naya si yudi mama. Bebinya, nyapi be, pada lakau dulu kau ni lay bumi, lugu, memilih dua mata, nacin, kangkak non lawan. Tadi caca lecet hari, cinta sisi tu ni le ladi jadi mula mampir. Nayuri cukup net tido mampir bau. Cuma tu orang tu rabi me, cuma tak kandaya ragu lo. Atau kaya budu ma, kau ngau nale nai maling me. Eri belu tu be nak kau tu tapi. Tenai jolok cama, jenaku
လက်ထိတ်ခတ်ပြီးတော့ချိတ်ဆွဲပေးခဲ့သူနှစ်ယောက်ပြန်ပေါ်လာပါတယ်ချိတ်ဆွဲထားတဲ့လက်ထိတ်ကိုဆွဲဖြုတ်ပေးလိုက်တဲ့အချိန်မှာလက်ကောက်ဝတ်နှစ်ခုလုံးဟာရောင်ကိုင်းနေပြီးဘာကူမှမကိုင်းနိုင်တော့လောက်အောင်ဖြစ်နေသလိုခန္ဓာကိုယ်တစ်ခုလုံးဟာလည်းအယုတ်ကျိုးပြတ်တဲ့ပွဲလဲကျသွားရပါတော့တယ်။ကဲရိုက်ချင်သလိုသာရိုက်ကြတော့ဟေ။ငါကတော့မထနိုင်တော့ဘူးဆိုတဲ့ဆုံး
အဲ့ဒီညကဘဲတစီတရက်တစ်ဘက်တကောင်းမှပြောင်းဝင်မလာခဲ့တော့ပါဘူး။ဒါမှမဟုတ်ကျွန်တော်ကမသိနိုင်တော့တာပဲလားမပြောတတ်ပါ။အခန်း3ထုနဲ့ရိုက်ပုတ်ကံကြောက်ထိုးကျိတ်ဆိုတဲ့အကျန်းဖက်ညှဉ်းပန်းမှုတွေမလုပ်ပဲလက်ဖြားနဲ့တောင်မတူပဲလူမဆန်စွာရဲ့ရဲ့ဆက်ဆက်နှိမ့်ဆက်နှီးမျိုးတွေကလည်းစိတ်ကြောရေးဆိုတာရဲ့အစီအစဉ်ရှိရှိချမှတ်ကျင်သုံးလေးရှိတဲ့အတူတကယ်ငရဲကအဖုံဖုံပါပဲအင်မတန်ရှက်တတ်တဲ့အသက်ရွယ်ကြီးကြီးဥဆုတက်ဆိုတဲ့ခရိုင်ကော်မတီဝင်ဟောင်းကြီးကိုပစိုးပေါင်းပြီးချွတ်ထားပြီးအခန်းနောက်မှာမတ်တပ်ရက်ခိုင်းထားတာမျိုးဦးလေးဥဆုတက်မှာရှက်ရှာလုံးလို့ရိုက်တာတက်တောင်းနားရှာတယ်စောဘောနယ်ဆိုတဲ့ကရင်လေးကိုကြတော့ခေါင်းကိုပလတ်စတစ်အိတ်ဆွတ်ပြီးစစ်ဆေးတယ်အသက်ရှူကြက်ပြီးမတည်ုံတမဲမရှုမလခံရရှာတယ်မျက်မှန်တက်ထားမှမြင်ရတဲ့သူကိုမျက်မှန်ချွတ်ထားပြီးတော့ကိုယ့်ရဲ့ကာယဖြစ်အောင်လုပ်တာဖုံးကြီးကိုဘာကြောင့်မှုတ်တက်သလားမေးတာနှစ်ညသုံးညမအိပ်ရအောင်လုပ်ပြီးထောက်လန်းကြီးကတတ္တဝါတွေကတော့အဆိုင်နဲ့အလှဲ့ကျအိပ်ပြီးမေးမြန်းစစ်ဆေးတာသမင်းမကျွေးရေမတိုက်ဖဲဒီအတိုင်းပြစ်ထားတာသေးပေါက်ချင်တာကိုသေးပေါက်ခွင့်ပြီးတော့ကလထိုင်နဲ့တွဲပြီးကတ်ထားတဲ့လက်ထိတ်ကိုဖြုတ်မပေးပဲလက်တစ်ဖက်ကကလထိုင်ကိုမတည်သွားရရင်ခက်ခက်ခဲခဲသေးပေါက်စေတာညင်းတဲ့တကောင်ကြီးကြမှတမင်နှုတ်ထုတ်ပြီးစစ်စေးမင်းမြနာမျက်နှာသစ်ရေချိုးခွင့်တောင်မပေးပဲဒီအတိုင်းနေသေးတာစတဲ့အနုနီးလို့ပြောရမယ်ညင်ပန်းနှိမ့်ဆက်မှုတွေကလည်းစုံတကစုံပြောမယုံကြုံဘူးမှသိလို့ပဲဆိုရပါလိမ့်မယ်အဲ့ဒီလိုအနုနီးမျိုးတွေတဲ့ကိုစရင်တို့ရမယ်ဤတဏီကတော့ကျွန်တော်ကိုယ်တိုင်ခံစားကြုံတွေ့ရဘူးလို့တော်တော့ကိုခါသီးလာတာဖောက်တယ်ချပြောပြခြင်းပါသေးတယ်မှတ်မှတ်ရရဇာအတက်နေကြီးပေါ့အပြင်လောကမှာပျော်ကြွှင်ကြရေပက်ကြဖြစ်နေမဲ့အချိန်ကုသိုလ်ကောင်းမှုယူတဲ့လူတွေယူနေကြမဲ့အချိန်ကြီးမှာနေ့လည်ခင်း7နာရီလောက်ကျွန်တော်ကိုတိုက်ခန်းတဲ့ကနေစစ်ကြောရေးဝင်နေခေါ်ထုတ်တယ်ထုံးစံတိုင်းစောင်းခေါအုပ်ကြီးနဲ့ပေါ့ပြီးတော့မြေကွက်လက်နေပူပူမှာစောင်းခေါမိချုံအနေထားနဲ့အထိုင်ခိုင်းထားတယ်ဘာမှမဆိုင်တဲ့မေကွန်းတိုလေးနှစ်ခုသုံးခုလောက်မေးပြီးနေပူပူမြေပူပူမှာအထိုင်ခိုင်းထားတယ်နိုင်ဝဲလောက်ကြာတော့ချွေးတွေပြိုက်ပြိုက်ကြလာတယ်မွန်းတက်လေးနေပူချိန်ကပြင်းလာတယ်လို့မြေငွေ့မြေပူချိန်ကလည်းတချိန်ချိန်ထနေတယ်စောင်းကြောင်ထိုင်ထားရတော့ပင်ဝါနဲ့စည်းဆက်ပါမိခင်ခံထားရသလိုဖြစ်ယုံမကခြေသလုံးတွေရောခါးကြောတွေပါကြိုက်ခဲညောင်းညာလာတယ်တိုက်ထဲမှာတိုက်ပိတ်ခံဘဝနဲ့လဲရက်တွေကတဖြည်းဖြည်းကြားလာစားရတာကလည်းဝက်စားကမှအစင်းမြင့်အောင်မဲ့အခြေနေဇိုးတွေနဲ့ဆိုတော့အာအင်ကမရှိဒီကြတဲ့လူတလိပ်ဆန်ဘောင်းဆောင်ရဲ့ထုနဲ့ထိုးကျိတ်ကံကြောက်ထုတ်ဆွဲညှဉ်းပန်းမှုဘောင်းဆောင်ကိုခံထားရပြန်နာဆိုတော့နာနာရီလောက်ကြာမှာတော့လူဟာရှေ့ကိုခဏခဏရိုင်းရိုင်းကြလာတယ်။ဟဲ့ကောင်ကောင်းကောင်းထိုင်။အဲ့ဒီလိုဆိုပြီးငရဲသားတစ်ကောင်ကဟိမ့်ဟောက်ရင်းအတင်းထူအတင်းထိုင်ခိုင်းပြန်တယ်။ချွေးတွေချွေးနေတဲ့မျက်စိအစုံကိုအာတင်းပြုတ်ပြဲပြီးစောင်းညားကနေချောင်းချီပြီးတော့ထောင်လိုင်းရဲ့၆တုံးကပထမဦးဆုံးစတွေ့ခဲ့ရတဲ့ကြီးကန်းရုံနဲ့ပထမဆုံးစတွေ့ခဲ့ရတဲ့ကြီးကန်းရုံနဲ့သူလက်ထောက်ပိတ်တာအိုကြီးတကောင်ဟာပလက်ကလထိုင်ကိုဒီနဲ့ထိုင်းနေရင်ကကျွန်တော်စီလှန့်ကြည့်နေတာဝေဝေဝါးဝါမြင်ရတယ်ရက်တောင်လေးတွေတစ်ဖြတ်ဖြတ်ခတ်လို့သူတစ်ဖက်သားအလူလိမ့်ခန်းနေရတာကိုခရင်တွေ့သာမျက်စိအရသာခံပြီးတော့ရှူစားကြည်နုနေကြသလားမပြောတတ်ဒီကောင်တွေလူမဟုတ်တာတော့သိကြတယ်အပြင်မှာကတကြံဒီမှာကတော့နေတန်းနေဘူးကျဲကျဲကြီးအောက်မှာ
Tanya ye ema hope, treat it the treasure ne. Lele, bubu, nila, cantani yavare. Wama, yadapa, a mina yavare. Oh, bubu de, pitu, a honu, go go go, deacha jimmy be me. With an arida, do do lage yavare. Lapiane down, matu be me. Yanni, lena y lama. Taitego, yanduna kayaye. See on with an aba. ตัดยาลาเก๋บาเด้ตัวยาลาซีเดเดเดเพชรนี่ยาบาโดเด้อคันลีอะดิโลอาจารย์นี่อนุนี่ลุมะซันน่ะนีลามองซองอเปญสิจ้อยี้มาตัดตุยยาနိုင်นาโกร่อเลบีทูนี่โลเวแกมอนตัดยาเล่มเหมเทมาเด้ไต้หวันไต้หวันโลปะมาตินจี้ยาเมซูยิงเบ้มองไต้ปีละซ้วนปะดันปะจ้านยัยตันเลเก็งปะดันนี่ ตะกั่วไล่ปะดาตีหมုပ်ปีจาได้อาคาเลบีทูดาชุเน้นตาเลฤดูแลอแลจาลาดะปาดะตะลูท่องนายเยบลูตะเป่ป้องสงเยสิจ้อยี้ไว้หนอยี้มาแลเลบีทูดาเอเจนตาเลฤดูลาลิชีบาเดตะคาเตยันตะเสร็จแท้ตะเสร็จแท้ตะคาเตยันคัดชาจาคัดเววีจนเราก็สิจ้อยี้ဝင်น่ะกะสิท่องนายบาตะลูเอสบีก็แลปาบาเด ตะไล่แม้ဖြတ်ไล่แม้ทุไล่แม้นั่นไล่แม้สุดะเอ็งกายุ่งเนี่ยบลูไดดีบีละซ้วนปะจาตูမျိုးสงปาตะลูญัตนาเล่ขับเปียงๆฉีลั้นก็แลเมนาลั้นลั่นลายเองเอซี้ญินตาปุ่มหมู่ดัดตูฤเล่ชะๆปาๆตื่จုံยาบาเด้ตะชู่เหมียจี้บုံชุบုံโกก็ใส่มะก้องหันโกจิ้นตาหันอเปิ่นเน่บาตะแกโกใส่มะก้องน่ะล่ะมีเจ้าเม็ดยีจะปะดาล่ะสุดาတော့ သူဟာသူပဲတိပါလိမ့်မယ်။ဘာပဲပြောပြောပတ်ကျန်းတိုက်တန်းဘိမ်းမောင်းတန်းဘလူချင်းချင်းတန်တက်တော့ဒေဗီထိုးတန်းချွတ်နှင်းတန်ကိုနားဆင်ရတာကတော့ကိုယ့်ရဲ့စိတ်နှလုံးကိုတက်တာကွင်ရမိတာတော့အမှန်ခင်ဗျာလက်ကနေရင်အနာခံမနေပါနဲ့တော့ခင်ဗျာလည်းပညာတတ်တယောက်ပဲဟောဒီမှာတစ်ဖက်ကဖော်ထားတဲ့ထွက်ဆိုချက်တွေဖတ်ကြည့်ပါဦးဖြီးလုံးလိမ့်လုံးတွေလားတကယ်ပဲလားဆိုတာတော့ခင်ဗျာကခင်ဗျာ
နားချတယ်ဝန်ခံခိုင်းတယ်တယောက်ကတော့ခမားเจ้าကိုကျွန်တော်ကစုံစမ်းပေးပါပြီခမားကလူကောင်းဟိုကောင်းကလက်ရှုပ်ခေါင်းမိုးတစ်ခုလုံးကပွင့်လန်ထွက်ပြန်သွားမှတော့မျက်နှာချက်နေရာကစီးခံနေလို့လည်းအကျိုးမရှိပါဘူးမျက်နှာချက်တစ်ခုလုံးပြုတ်ကျသွားမှာပဲခမားတောင့်ခံလေးရေတွေတလဟောခါရလေးဖြစ်နေလိမ့်မယ်ဖော်ကောင်ရဲ့ထွက်ဆိုချက်တစ်ထပ်ကြီးကိုစိတ်မေးနေပြီဖတ်ရှုစီရင်စေးပေါ်လေးတလိပ်တောင်ထုတ်တိုက်လိုက်သေးရဲ့အဲ့ဒီလိုရှာရှာပါပါလေးပြေသမားတွေထဲမှာကျွန်တော်အပေါ်အနုညာအပျော်ပြောင်းဆုံးလို့သတ်မှတ်ရမယ့်ပုံကတူကတော့မိုးဦးတညနေခင်းမှာခေါ်ထုတ်တွေ့တယ်တမုံမုံတခွန်ခွန်ထူးကြထိုးကြရိုက်နေကြတဲ့စစ်ကြောရေးခန့်သက်ဇလန်းတွဲချီကြီးကလည်းတော်တော်ပြည်သည်တလောက်ဖြစ်နေတဲ့အချိန်မှာကျွန်တော်ကတော့နောက်ထပ်ဘာဇလန်းတွေတွေများပေါ်လာပြန်လို့ပါလိမ့်ဆိုတဲ့စိုးရိမ်ပူပန်စိတ်နဲ့ဘောင်းမှုကြောင့်ကြာကနေတထိတ်ထိတ်ရင်ခုန်ရင်းလိုက်ပါလာခဲ့ရပါတယ်အခန်းထဲရောက်တော့ကျွန်တော်အရင်ရောက်နေပြီးတပွဲထိတ်ကကလထိုင်မှာအစင်နဲ့ထိုင်းနေပြီးသားဖြစ်တဲ့သူကထိုင်းများထိုင်းဘာကိစ္စမှထွေထွေထူးထူးမရှိပါဘူးဟိုကောင်နေထွက်ဆိုချက်နဲ့ခမားထွက်ဆိုချက်တွေကြာကွာနေတာတွေတော့ရှိတယ်ဒါလည်းထားပါတော့တရားဥပဒေအောင်မှရှင်းကြတာပေါ့ဒီကောင်ကသူပြောချင်တာတွေရှောက်ပြောရှောက်ထွက်ထားတာသူနဲ့တော့ဘယ်တူနိုင်မှမလဲဗျာအဲ့ဒီလိုကျွန်တော်ကတွေးတွေစသဖြေလိုက်ပါတယ်ခင်ဗျားကတော့တရားခံဖြစ်မှာပဲသက်သေဖြစ်ခွဲတင်တဲ့အထက်ကိုဘယ်လိုမှပါမှာမဟုတ်တော့ထောင်ကြပြီးထွက်လာခဲ့ရင်လဲနိုင်ငံရေးတွေပါတယ်လုံမနေပါတော့နဲ့ဗျာကောင်းဆောင်ဆိုတဲ့ကောင်တွေကတားတောင်တစ်ချက်ရိုက်မခံတာတွေအများကြီးပဲဒီရတဲ့ခင်ဗျားကအနာခံလို့လဲခင်ဗျားပဲခံရမှာပဲကျွန်တော်စိတ်မကောင်းပါဘူးကျွန်တော်တကယ်ပြောတာပါခင်ဗျားယုံကြည်မှယုံပါသူကလေးအေးလေးနဲ့ပြောရင်စီးကရက်တလိပ်ထုတ်တော့တယ်ကျွန်တော်ကလည်းတလိပ်ကန့်ပြီးမိပါညှိပေးလာတယ်အနာကရင်းနှွေးချမ်းအိုးတွေကရင်းနှွေးချမ်းတစ်ခွက်ကိုလည်းငှဲ့ပေးပြန်တယ်ရင်းနှွေးချမ်းမှဖန့်ခွက်တစ်လုံးအပြည့်ပါ
ခမရကိုထူးခြားထိုးခြားတဲ့အထဲကျွန်တော်မပါတာတော့ခမရသိပါတယ်နော်လူဆိုတာကတော့အမျိုးမျိုးပေါ့ဗျာတချို့ကြတော့လဲထုမနှမအဖြေရမယ်လို့ယူဆတာတွေရှိမှာပေါ့ကျွန်တော်ကတော့အဲ့ဒီလိုလူမျိုးမဟုတ်ပါဘူးဒေသန်ကဖြည်းဖြည်းလေးဖြစ်တယ်လို့လူပုံကလည်းခန့်နှံ့နှယ်ပြီးတော့စီးကရက်ကိုဖွာလိုက်ရင်ပြုံးတောင်နေလိုက်သေးတယ်ကျွန်တော်ဟာငန်းငန်းနဲ့ရထားတဲ့ဆေးလိပ်ကိုဖွာရင်သူ့ရဲ့မျက်နှာကိုပြန်ကြည့်မိတယ်စိတ်ထဲမှာတော့သတိထားနော်သတိထားအဲ့ဒီလိုကိုကိုကိုသတိပြန်ကတ်ထားရတယ်ကျွန်တော်တို့ဘက်ကတော့အစိုးရကိုစန့်ကျင်လှုပ်ရှားတဲ့လှုပ်ရှားမှုတွေပေါ်လာတာကအန္တရာယ်ရှိတဲ့မိတွေကြီးလိုပဲယူဆပါတယ်လုံခြုံရေးနဲ့မငြိမ့်သက်နိုင်ရင်တော့အကုန်လောင်းကုန်မှာပဲလုံခြုံရေးနဲ့တည်ငြိမ်အင်းကျန်းရေးကိုပြတ်ပြားစေနိုင်တယ်လို့မြင်တယ်ဒါပေမဲ့မိကိုဘယ်လိုငြိမ့်သက်ကြမလဲဆိုတာတော့တယောက်နဲ့တယောက်အမြင်မတူကြဘူးပေါ့ဗျာတချို့ကတော့ရင်းနှီးပွက်ပွက်စုနဲ့လောင်းချခြင်းနဲ့တချို့ကြတော့ပက်ချခြင်းနဲ့တကယ်ကမိငိမ့်တဲ့နေရာမှာရေပူပူနဲ့လောင်းလောင်းရေအေးအေးနဲ့လောင်းလောင်းမိငိမ့်သွားဖို့အဓိကပါပဲကျွန်တော်ကရေအေးသမားပါသူကပြုံးပြီးသူ့ရဲ့စကားကိုလက်ဆတ်တက်လိုက်တယ်ဒီတစ်ခါပြုံးလိုက်မိသူကတော့ကျွန်တော်ပါမျက်နှာပေါ်မှာမဟုတ်ဘဲစိတ်ထဲကနေပြုံးလိုက်မိတာပါလွန်ခဲ့တဲ့9နှစ်လောက်ကတည်းကဇောဦးဆိုတဲ့အကောင်ကိုအစနာရခဲ့ပါလေ။ဒါပေမဲ့နာမည်မျိုးမျိုးနဲ့ဒီကောင်ကဖမ်းဆီးရမိခဲ့ခြင်းမရှိဘူး။အဲ့ဒီတော့သူကလည်းတသနဲ့အကောင်ကကြီးလာတယ်။ခိုးတော့ကဖမ်းခဲ့ရရင်တော့သူက1400နှစ်အလွန်ဆုံးပေါ့။အခုတော့တကြွလောက်နဲ့ရင်ဆိုင်ရမှာပဲ။ခမရလည်းအဲ့ဒီလိုပေါ့ဗျာ။ဇောဦးကြောင့်ခမရလည်းပေါ်လာတယ်။ခမရလိုလူတွေအများကြီးပေါ်လာတယ်။ဖားခံရရထောင်ကြကြရမယ်အခုလိုမပေါ်လာပဲနဲ့နှစ်တွေကြာလာလို့ဒီတက်အကောင်တွေပို့ကြည့်လာခဲ့ရင်တော့အခုလိုပုံမှန်9ညလောက်နဲ့မဟုတ်တော့ပဲနဲ့အနည်းဆုံး1221နေဖြစ်ကုန်နိုင်တယ်အဲ့ဒီတော့ဒီလောက်နဲ့ရက်သွားရတာကိုတစ်ဖက်ကနေသဘောထားတတ်ရင်တန်ဝေကယူတတ်ရင်ဘယ်သူ့ဘောမှအမုန်းမပွားတော့ဘူးပေါ့ဗျာအရှုံးတွေကအမျက်လိုတောင်ထားနိုင်လာတာပေါ့အဲ့ဒီလိုပဲသဘောထားကြည့်လိုက်ပါဗျာကျွန်တော်ကထပ်ပြီးတော့ပြုံးလိုက်မိပြန်တယ်ရင်ထဲမှာပါပဲအဖို့ခံရတာထောင်ကျခံရမှာကိုတောင်ရပ်ဖန်ပြီးတော့ယေစုတင်ရအောင်ပဲအပေါက်ပါပဲဘာပဲပြောပြောကျွန်တော်ကရေးအေးသမားပါဆိုတဲ့လူကိုကြည်ရင်ကျွန်တော်ပြုံးလိုက်မိပါတယ်စစ်ကြောရေးကအထွက်ရေးအေးသမားကြီးကအပြန်တိုက်ခန်းတဲ့ကိုအရောက်အဲ့ဒီညကကျွန်တော်ကြပြတပုတ်ရပါတယ်တခုသောဆိုင်ဝိုင်းလို့ခေါင်းစဉ်တက်ပြီးစိတ်ထဲမှာစက်ထားမိတဲ့ကြပြပါကြပြရဲ့အစမှာပတ်ကျန်းတိုက်တန်ပတ်ရိုက်တန်ဘိန်းမောင်းတန်တွေစီစီညာအောင်ဖော်ကျူးပါတယ်ပြီးတော့ဒေဗီထိုးတန်ချွတ်နှင်းတန်တွေနဲ့အခန့်ဖြောပြကြတာကိုလည်းပြဆိုပါတယ်ကြပြရဲ့ဆုံးသက်မှာတော့လေဗီထိုးထိုးပတ်မိုးရွာရွာကြပြလွတ်လွတ်ချွတ်တန်နေနေရှင်းလင်းလာစွာတိရမှာကရင်ထဲသေးချစွဲရမှာကဝိုင်းတော်သားဟာတခုတည်းဇက်တိုက်ကြတော့တစုတည်းတိတဲ့လက်ကဒီလက်ပဲအဲ့ဒီလိုဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ရေအေးသမားလေးပြေသမားကိုကျွန်တော်ကျေးဇူးတင်လိုက်ပါတယ်